စကရီးဒေတာကြီးဟ ோம் လင်းမြို့ရဲ့အရှိတောင်ဘက်66မိုင်ကန့်အကွာမှာဒီကနေ့မနက်အစောပိုင်းကအင်အား3.5အဆင့်ရှိတဲ့မြေငလျင်တစ်ခုလှုပ်ခတ်သွားတယ်လို့မိုးလေဝသရဲ့ဇလဗေဒဦးစီးဌာနကထုတ်ပြန်ပါတယ်ဟ ோம் လင်းမြို့ရဲ့အရှိတောင်ဘက်66မိုင်ကန့်အကွာမြောက်လတ္တီတွဒ်24.66ဒီဂရီအရှေ့လောင်ဂျီတွ95.38ဒီဂရီအနက်89ကီလိုမီတာဝို့ဗဟိုပြုပြီးအင်အားရစ်တာစကေး3.5အဆင့်ရှိတဲ့အင်အားအနည်းငယ်ရှိတဲ့မြေငလျင်တစ်ခုလှုပ်ခတ်သွားတယ်လို့သိရပါပါတယ်ခင်ဗျာ